Okay, did you car? No, I did not make the hand out. Control panel, John here. Control panel here, or double A, John, or Lila, my people. Or double A, open, I bought it. The auto blade open, I did come on. Use auto blade for all media and devices. Wanna? Open folder. Uma. เออสตรีมเลทช่องทุบเทไล่เลยสตรีมเลทช่องทุบเทไล่ลงชื่อฮะดิ USB สตรีมป่ะเนาะดิกองเลยโอ้ทุบเทไล่เลยตัวโมดีวีดีดิกองเลยดิกองเลยฮะรีมูฟเบิลไดรฟ์โซล่ากองเลยทุบเทไปไล่ได้ขาจ้ะเนาะดูโอเปนโฟลเดอร์ทูยูไฟล์โซล่ากองเลยนะเปิ้นเนาะอัสมิเอฟรีไทม์โลโซล่านะ ตัวไอ้ของเราทุกที่ไล่เลยใช่ไหมอาสมีเอฟวีทันสวีดอปอลามะตัวโมเทคโนเอชันประมาณเราไม่รู้ทุกที่ไล่เลยบางบางวันเราไม่รู้สิวตัวดูโต้เหมือนยังไงวะเนาะมีอะไรเพิ่มอะไรจ้ารอดาร์วิโอรีมูฟดรายเดียวถ้าได้คำว่าโอเปนโฟลเดอร์ทูบิวฟันสวีดอทับยามาพิบาร์เลยฟันเอชพลูอะไรวะเนาะอ่ะเที่ยวเหมือนจีโฟดูว่าออโตเมเดียควันเบียร์อะไรพิบาร์เลย Choose what to do with each type of media. Picha, Removable drive ne sign na. Uma memory card ve tho tho. Da ro na phe ko wa di USB stick ve tho tho. Na? Computer the wo tho the lai pi so ran ne. Dabon ni wo ba ne pya ma le. Ko pya si shin na a wo. Chun lo wa ywe pya ya ma phit par le. Ta ke lo removable drive ko chun lo wa tho the lai lo shin open folder to view file so ran ne. Tu ko position ne so yin raw di kaung le wo ywe pe. Play video file, na? Video lan, na? VSC media player, play video neuro shorthand, banner, gym level, no? Elimio. Play Windows media player, video leo, Windows media player, na? Where position, eh? So you know, Windows media player, where you have a much about it. That does mean, not that. To get all the Windows media player, na? Machiavus, eh? The play VSC media player and a UW Yabare music the channel bog or you know USB steel my to the lion you know play audio file play audio file play Windows media player because the genius when you can live with happy no miscontent they are so very low low enemies you're not a yale this you know you know Open folder to view file, no? Open folder to view file. I think my body file, go at you in this, you know, the only open folder to view file, or you have a yama people. Okay, that's when memory get a gap go, you know, totally like that, no? Memory get go, totally like that, come on. I memory get it go, banana, when chimney, I don't know, no? Memory get go, banana, chimney. Automated position, eh? I don't know, you know. Open for to view file or you be a much better. Memory careful totally like that, come on. Ask me every time. Facing my way, total, you know, me bars, you know, the county or you have been, no? Open for to view file. Find explorer and attacking us, you know, the county or you have been, no? Diniama, come on. Ask me every time or you have been, no? Get us, you know, dad or the do.
camera storage နဲ့ present တော့ data memory stick နဲ့ နေပြီး တော့ ပတ်သက် တယ် နောက် တစ်ခု က အခွင့် နော် DVD movie လဲ DVD DVD အခွင့်ကို camera တွေ ကို ထုတ်ထည့် လိုက် တဲ့ အခါ မှာ ဘာ နဲ့ point position နဲ့ နော် record DVD neuro record နဲ့ point မလား neuro record နဲ့ ပဲ ကြည့် မလား တော့ VSC media player နဲ့ ကြည့် မလား နော် enhanced DVD movie enhanced DVD movie ဆိုရင် ဘယ်လိုမျိုး ကြည့် မလဲ နော် enhanced DVD movie ကလည်း media player နော် အဲ့ကောင်လည်း ကြည့် မလား blend DVD DVD တခြားဘော ဆိုရင် တော့ DVD blend DVD ကို ကြတော့ ကျွန်တော်တို့က vampire to this vampire to this ဘယ်လို SME every time ဆိုပြီးတော့ ရွေးထားပေးလိုက်မယ် DVD အခွန်တစ်ခုကိုကျွန်တော်တို့ DVD အလွတ်တစ်ခုကိုကျွန်တော်တို့ ထုတ်ထည့်လိုက်လို့ရှိရင် computer DVD drive ထုတ်ထည့်လိုက်လို့ရှိရင်တော့မဲပါ SME every time ပြင်ချင်းပဲ ထုတ်ထည့် မဲပါ အဲ့ဒါပဲကောနော် DVD audio DVD တခြားအသံဖိုင်ပဲပါမယ် ရုပ်ပုံမပါဘူး ဆင်တော့ဘာနဲ့ကျွေးမလဲ အဲ့လိုမျိုးပေါ့နော် ကျတော့ DVD audio ကိုဘာနဲ့ပေးလဲဆိုတော့ DVD play audio DVD VSC နဲ့ပဲပေါ့နော် ကျတော့ဆိုတော့ သူကလည်း message ရှင်တယ် ဆိုရင်တော့ ဒီကောင်လေးကို ရွေးထားပေးလို့ရတာ ဒါမှန်း သူက ဒီကောင်လေးနဲ့ပဲ ထားပေးလိုက်မယ် ကဲ ဘလူးရဲ this movie ဘလူးရဲတွေကြတော့ ဒီ VSC လည်းမဖွင့်ပေးနိုင်ဘူး နောက်ပြီးတော့ ဒီ window media player လည်း blu-ray movie ကိုမဖွင့်ပေးနိုင်ဘူး နော် blu-ray disc ကိုလည်း သူက ဘာနဲ့ ဖွင့်ပေးရင် သူ ဒီမှာ မဲခိုင်းတာ ပေါ့ နော် blu-ray disc movie ကို ဖွင့်ပေးဖို့ ဟာ ဒီမှာ player မရှိဘူး ကြက်တာဆိုရင်တော့ blu-ray ဖွင့်ပေးမယ် movie DVD တစ်ခုကို တို့က မောင်းကြည့်အောင် ဒီကောင်လေးကို 64 bit အတွက်ပေါ့နော် ဒါကတော့ blu-ray တော်တော် မြင်များကိုလည်း ဖွင့်လို့ရတယ် နော် ဒီကောင်လေးကို မောင်းထားပေး run as administrator နဲ့ run ပါမယ် yes ဖြစ်ပါမယ် english ကို ရွေးထားပါမယ် okay ပြန်တော့ isf ကိုရွေးပါမယ် next ကိုရွေးပါမယ် ipc ac ဆိုပြီးတော့နော် next ကိုရွေးပါမယ် ipc ac icon library translation ဟမ် select command which command should be installed ဘာတွေကိုထည့်မှာလဲ translation ဘာသာပြင်ရရော icon library ကိုရောနော် ဒါလေးတွေရောအသုံးပြုမယ်ဆိုရင်တော့ next ကိုသွားလိုက်ပါ ကဲဒါဆိုရင် don't create a start menu folder လဲ start menu folder လုပ်မယ်ဆိုရင်တော့ အမှန်မရှိပါနဲ့ next ဟမ် for the current user only လဲ next install လုပ်ပါမယ် mbc ac launch mbc ac view catalog ဒါလည်းအမှန်မရှိတော့ပါဘူး finish ပါ ကျတော့ဆိုရင်တော့ ဒီ software ကိုမောင်းပြီးသွားရင်နော် back click တော့ properties mbc ac ဆိုတာ တော့ဒီ video တော်တော် များများကိုသူက alert လုပ်ခဲ့တာပေါ့နော် ကျတော့ဆိုရင် ဒီကောင်လေးကို okay နေလိုက်ပါ ဒီကောင်က ဒါမဲ့ အဲ့ကောင်ကျွန်တော်တို့ဒီ blu-ray တွေကိုကြည့်တဲ့အခါမှာ အဲ့ကောင်နဲ့ဖွင့်ကြည့်လို့ရတယ် ဟမ် blu-ray ဆိုရပါတော့ကျွန်တော်တို့ open with ဆိုပြီးတော့ပေါ်တယ် open with ဘာနဲ့ဖွင့်မှာလဲ open with more option barista challenge မှာပေါ်မှာ နော် barista မချတဲ့တော့ open
ကျွန်တော်တို့ကဘလူးရဲတွေကိုကြည့်တဲ့အခါမှာအဲဆော့ဝဲနဲ့ပဲကြည့်တာများပါတယ်ဒါတို့ရစတာရှိုင်းမှသူကပေါ်လာမှာဖြစ်မယ်နော်အခုလောစရာတော့မပေါ်သေးဘူး ကျေတာဆိုရင်ဒီဆော့ဝဲလေးလေးကလည်းကျွန်တော်တို့32ဗီယောဆင်32ဗီယောနောက်ပြီးတော့62ဗီယောပေါ့အဲဒီတင်ခင်းစာတွေဝေတဲ့အခါမှာဝေပြီးတော့လေ့လာတဲ့အခါမှာဒီပေးတာမှာဖြစ်ပါတယ်ကိုအသုံးပြုရှင်နဲ့ခေါင်းလေးကိုအသုံးပြုပေါ့နော်ကျေတာဆိုရင်တော့အခုဘလူးရဲကိုကြည့်တဲ့အခါမှာအဲခေါင်းလေးကိုရွေးထားပေးတယ်အတူနေရာမှာကြတော့ဘာလို့မပေါ်သေးလို့ဆိုတော့ ရောဗစ်စတာဆက်ကိုဗစ်စတာမချသေးတာလည်းပါတာပေါ့နော်ကြည့်တာဆိုရင်every time ဆိုပြီးတော့ရွေးထားလိုက်ပါမယ်ဘလူးရဲ့ဒစ်ကိုလည်းအစမီ every time ရွေးပါမယ်အော်ဒီယိုစီဒီစီဒီစ်များပတ်သက်ပြီးတော့တော်တဲ့အခါအော်ဒီယိုစီဒီအော်ဒီယိုကိုကြတော့ရသော်ဖြင့်ပါတယ်အော်ဒီယိုစီဒီကိုအဲပလေးအော်ဒီယိုစီဒီဒီကောင်နဲ့ပဲရွေးထားပါမယ် ကျေတာဆိုရင်အော်ဒီယိုပလေးအော်ဒီယိုစီဒီဝင်းဒိုးစ်မီဒီယာပလေယာနော်ပလေးအော်ဒီယိုစီဒီလဲဝင်းဒိုးမီဒီယာပလေယာနဲ့ပဲပလေးလုံးမယ်အင်ဟန့်စ်အော်ဒီယိုစီဒီလဲအင်ဟန့်စ်အော်ဒီယိုစီဒီကြတော့ကျွန်တော်တို့ကဒီဝင်းဒိုးမီဒီယာပလေယာပဲရွေးထားပါမယ်ဘလန့်စီဒီဘလန့်စီဒီစီဒီရှယ်အခွင့်အရေးတစ်ခွင့်ထည့်လိုက်လို့ရှိရင်ကျွန်တော်တို့ကဘာမလို့အဲလိုမျိုးဘာမလို့ဆိုရင်တော့ ဒီတိုင်းပဲတမောအစမီအဗရီတိုင်းဘလန့်စီဒီချက်ကိုထိုးထည့်တိုင်းထိုးထည့်တိုင်းဘာနဲ့ယူထားမလဲဆိုတော့ဗီဒီယိုစီဒီကြတော့ရဝင်းဒိုးစ်မီဒီယာပလေယာနဲ့ပဲယူထားပါတယ်စူပါဗီဒီယိโอစီဒီကိုကြတော့စူပါဗီဒီယိโอစီဒီကြတော့ရဒီကောင်နဲ့ပဲထားပေးလိုက်ပါမယ်အဲစူပါဗီဒီယိโอစီနော် SVCD ဆိုတာဗီစီနဲ့ပဲအဆင်ပြေပါတယ်။ဒါနဲ့စူပါဆိုတာ S video ဆိုတာ V C ဆိုတာ CD ဆိုတာစီဒီပေါ့နော်။စူပါဗီဒီယိုစီဒီဆိုပြီးတော့ရွေးထားပေးပါမယ်။တင်တာထည့်ပါလိမ့်ရှိသေးလဲဆော့ဝဲဆော့ဝဲတွေဆော့ဝဲတွေဂိမ်းတွေဆိုရင်ဗာနဲ့ရွေးမလဲ။ဗာ ဆော့ဝဲတယ်ထင်မယ်เนาะအဲ့လိုမျိုးဆိုရင်အိုပန်ဖော်တာဒီဗျူဖိုင်ဒီကောင်နဲ့ဆော့ဝဲခွဲတွေတခင်းစာခွဲတွေကိုထည့်လိုက်တဲ့အခါမှာအိုပန်ဖော်တာဒီဗျူဖိုင်ဆိုပြီးတော့ပေါ်ဇီရှင်နဲ့ဆိုရင်ဒီတိုင်းရွေးမယ်နော်။ဟုတ်ကဲ့ဒီဗိုက်စစ်ကင်နော်အီယိုအက်စ်9ဒီကျွန်တော်တို့9ဒီကိုတုံးတယ်ဂျီ2ပရိုင်းတွေတုံးတယ်ထိုးထည့်တဲ့ဒီဗိုက်စစ် ဒါဆက်တင်တဲ့ပတ်သက်တဲ့အခါမှာပေါ့နော်ကင်မရာ9ဒီကိုထိုးထည့်လိုက်လို့ရှိရင်ဘယ်လိုမျိုးပေါ်ဇီရှင်လဲနော်အဲအဲ့မှာ open နော်တခါတည်းပွင့်စီရှင်တယ်ဖိုတိုရှော့ထည့်ရောက်စီရှင်တယ်ဆိုရင်လည်းတခါတည်းဖိုတိုရှော့ကိုရွေးထားပေးလိုက်ပါနော်ရွေးထားပေးလိုက်ပါမယ် open photoshop နော် open photoshop အဲ့ဒီခုနကဒီကင်မရာကိုထိုးလိုက်တဲ့အခါမှာ photoshop ကိုတခါတည်းတင်ပွင့်မယ်ဒီကောင်လည်းဒီလိုပေါ့နော်အဲရော photoshop ပဲရွေးထားလိုက်မှာပေါ့ ဒီကောင်လည်းဒီလိုပဲ Photoshop ကိုပဲရွေးထားလိုက်မယ်။ကဲ Galaxy J2 Prime Galaxy J2 Prime ဒီကောင်လေးကိုထိုးထည့်လိုက်တဲ့အခါမှာသူက Open Devices to Viewfind ဆိုပြီးတော့ဒီကောင်ရွေးထားပေးမယ်။ J2 လည်းဒီတိုင်းပဲဒီကောင်လည်းပဲရွေးထားပေးမယ်။နောက်ပဲ J2 Prime ကိုလည်းဒီကောင်လည်းပဲရွေးထားပေးမယ်။ J2 Prime ဒီကောင်လေးပဲယူထားပေးမယ်။အဲကျွန်တဲ့ကောင်လေးတွေဒီတိုင်းပါပဲ။နော်ဘာအမေဖုန်းပဲသုံးတော့ရမင်းဆိုရင်ပါပါပါ။ဟိုနော်ကိုဖုန်းလေးမှာထည့်ထားတဲ့ဟာတွေတော့ဒါပေမဲ့ reset all the four ဆိုတာကျွန်တော်ဒီကောင်လေးကို reset all the four reset ချလိုက်လို့ရှင်တော့အကုန်လုံးဒီတိုင်းပဲကြာတော့တယ်နော်။ဒါဆိုရင်ကျွန်တော်မင်းမင်းတို့လိုချင်တဲ့အနေထားတွေကိုပြန်သုံးကြည့်လို့ရပြီနော်။ဒါဆိုရင် ဒီမှာတခုရွေးလိုက်မလို့ရှင်ဆိုရင်ရီဆက်ချလိုက်နော်ကိုကြားတဲ့ပုံစံမျိုးကိုရွေးလိုက်ရီဆက်ချလိုက်နော်ဒီထက်မှာကျက်တော့ဆိုရင်တော့ကျွန်တော်တို့ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုလိုချင်သလိုဒီမှာ
ပြန်တော့စစ်လောက်လာနော်ကြည့်တာဆိုရင်အခုဒီမှာဒီအောက်ဘက်မှာရှင်းရတယ်ဒီကောင်ဖိုတိုရှော့နဲ့ပွင့်စေရှင်တယ်ဆိုရင်ဖိုတိုရှော့စစ်လောက်လာကြည့်တာဆိုရင်တော့အော်တိုဘလဲအကြောင်းကိုနားလည်လေးမလို့ထင်ပါတယ်အကြောင်းသူအကြောင်းသားအနေနဲ့နော်ကြည့်တာဆိုရင်အခုကျွန်တော်တို့ကဒီမိုက်ခရိုဆော့ဖ်ကုမ္ပဏီအဆိုတဲ့ဝင်းဒိုးထဲမှာတခါလေးပါလာတယ်ကွန်ထရိုးပန်နဲ့အကြောင်းတွေကအော်တိုဘလဲအက